ဆီယာမကျူဤစုံနေရနှင့်လွမ်းလေခြင်းအပိုင်းခွန်မိမိအလွန်ဂုဏ်ယူခြင်းသောဂုံရောင်လန်းသည်တရက်မှာတော့ဂုံရောင်မိန်တော်မလို့ဖြစ်ခဲ့သည်တညာတော့ကျမတို့လမ်းပေါ်မှာညာ9နာရီလာလူတယောက်အရမမှုဖြစ်အော်ဟစ်ဆဲဆိုပြီးပြေးသွားခဲ့သည်ကိုကျမအမြင်တွေ့ရသည်အရေးကင်းကာလဖြစ်တော့ကျမကထက်ကနေရှိလျင်ထိတ်လန့်နေကြမှုစူးစူးညံ့ညံ့အတန်ကြောင့်ပြတင်းကနေလှမ်းကြည့်မိတာပါခြံနှောင်းကလမ်းမီးတိုင်းဖန်ကြောင်းလင်းအောင်အောက်တွင်မြင်ရသည့်မြင်ကွင်းကြားကျမမျက်နှာတွေပူပြီးတစ်ခါမှမမြင်ဘူးသည့်အရာကိုကြောင်ကြည့်နေခဲ့သည်ကိုမှတ်မိသည်အဲ့ဒီလူကကိုလုံးဒီဖြစ်နေလို့ပေါ့မိမိကကမန်းကရန်ကျမကိုဆွဲခေါ်သည်ဟဲ့သမီးမကြည့်နဲ့ကျမဖြစ်ကိုမပစိုးမကတ်သည့်ယောက်ျားတစ်ယောက်ကိုတခါမှမမြင်ဘူးတော့ရှက်လိုက်တာမပြောပါနဲ့နော်မိမိကမကြည့်ကောင်းဘူးတဲ့ကိုကမိန်ကလေးတဲ့နောက်ပြီးကိုကိုမြင်သွားလို့လှမ်းဆဲရင်ကိုအရှက်ကွဲအောင်မဲတဲ့ခတ်တိုးတိုးပြောသည်ညနာပူရာရှက်တာတက်တာသွားတော့ကျမအတန်ထွက်ရဲမိသည်မိမိအဲ့ဒါမိမိကုံရောင်လန်းလေကျမစားနောက်ပြီးတော့မိမိကကျမဘာပြောချင်မှန်းသိပြီးမျက်ဆောင်ထိုးသည်ထိုးချက်ဆရာကောင်းသည့်မြင်ကွင်းကိုကျမမှတ်စုတယ်ထည့်ရေးကြည့်သည်ကိုတယောက်ထဲဖမ်းမိမှတ်စုစာအုပ်ထည့်ရေးတာဖြစ်ပေမဲ့စကားလုံးတွေကိုကျမတော်တော်စဉ်းစားပြီးရွေးရသည်ဥပမာဖင်းဟောင်းလောင်းဟုရေးမည်အစားကိုလုံးဒီဟုသာရေးဖြစ်သည်ပစိုးအောက်ပိုင်းနေရာကအင်္ဂါအစိတ်အပိုင်းကိုလည်းနာမည်အခေါ်ဝေါ်တောင်ထည့်မည်ရဲ့ပြီနေပါအောင်ကျမကိုအဲ့ဒီလိုထည့်မည်နေဟုဘသူကမှတစ်ခါမှမကန့်ကွက်မတားမြစ်ခဲ့ဘူးပါပဲကျမဟာကျမဘာဖြစ်လို့ကန့်သက်ပြီးစကလုံးတွေကိုချောင်ရှားနေခဲ့ပါလေ။ဗဇက်ကနေသူများကြအောင်ထုတ်မပြောသင့်သည့်စကလုံးဟုကျမသိသည်။သို့သောဘသူမှမဖတ်ပဲကိုတယောက်ထဲဖမ်းမိကိုမှတ်စုစဲမှာထိုးစကလုံးကိုဘာဖြစ်လို့မရေးခဲ့ပါလဲ။ဒီစကလုံးကိုညဉ့်ညမ်းသည်ဟုကျမသတ်မှတ်ထားလို့လား။မှတ်စုကိုတခြားလူတွေရောဘယ်လိုရေးကြပါလဲ။ထိုအချိန်မှာမှတ်စုဆိုသောအရာကိုကျမအလေးအနက်စိတ်ဝင်စားမိလေသည်။မိမိမှတ်စုတွေရေးတာကျမသိသည်မိမိရေးတာမြင်လို့ကျမအားကြပြီးမှတ်စုရေးပြတာဟုကျမကိုကျမသိပါသည်မိမိမှတ်စုကိုကျမတစ်ခါမှမဖတ်ဘူးပါမိမိကလည်းတစ်ခါမှမပြဘူးပါမိမိကကိုပိုင်တီးတန့်ဟုသောစကားကိုခဏခဏပြောရသည်မိမိစီတို့တငယ်ချင်းတယောက်ထံမှဆာလာခဲ့လျင်ထိုစာကိုဖိဖိဖွင့်ဖတ်လျင်တောင်မကြိုက်ပေမိစာကိုအကူပါဖြစ်လို့ဖတ်တာလဲမဖတ်နဲ့မေမေဖောက်ဖက်လျင်ဖေဖေကိုစိတ်ဆိုးသည်ဖေဖေဖောက်ဖက်လျင်ဖေဖေကိုစိတ်ဆိုးသည်ဒါမေရဲ့ကိုယ်ပိုင်ကိစ္စလေအကိုစီးဆောင်ရမှာပေါ့ဗာလေဟာတို့ကလည်းမရပဲဇနီးရဲ့ကိစ္စကိုခင်မုန်းကသိခွင့်မရှိဘူးလားမရှိဘူးဖောက်ဖက်ကလည်းဖေဖေလိုပဲမေမေစာကိုဖောက်ဖက်ချင်တာပဲသို့တော့မေမေကပြော့ပြော့လေးတားမြစ်ဤအမေခင်မေစာကိုမဖက်ရဘူးလေအလိုကျုပ်သမီးစာကိုကျုပ်မဖက်ရဘူးလားမဖတ်ရဘူးဖတ်မှာပဲဤမိမိကပေးစာတို့ဘာလို့တောင်သူများကိုပေးမဖတ်ချင်တာမှတ်စုဆိုလင်းတော့ပြီးပါလေရောသို့တော့ကျမသည်မိမိမှတ်စုကိုသိပ်ဖတ်ချင်တာပဲဟုတွေးနေမိသည်မိမိသည်မှတ်စုထဲမှာဘာစကလုံးကိုမှမရှောင်တိမ်မဲပွန့်ပွန့်လင်းလင်းရေးလေသလားထိုသိချင်းစိတ်ကြောင့်ကျမမိမိမှတ်စုစာအုပ်တွေကိုခိုးဖတ်ဖို့ကြိုးစားမိပါတော့သည်မိမိသည်စီကန်းအလွန်ကြီးသည့်ဆရာမဖြစ်သဖြင့်မိမိကျောင်းမှာကျောင်းသင်ခန်းစာအုပ်များကတက်တက်တခြားစာအုပ်များကတက်တက်စာအုပ်စင်ပေါ်မှာအစီထပ်ထားလျက်ရှိသည်ပထမရန်းကိုမိမိကမြန်မာစာရောသင်ချာရောအင်္ဂလိပ်စာရောသင်ရသည်ကျမကိုတစ်ခါတစ်ခါသူ့စာအုပ်ယူခိုင်းလျင်မိမိကအတိအကျပြောပြီးယူခိုင်း၏သစ်သားစဉ်ရဲ့ဒုတိယထက်ကထောင်ထားတဲ့စာအုပ်တန်းတွေကတော့တမီအိမ်မှာဖေဖေစာအုပ်စင်နဲ့မိမိစာအုပ်စင်နှစ်မျိုးခွဲခြားထားသည်မိမိစာအုပ်စင်တွေထဲမှာတစ်သားစင်ကျင်းစင်မှန်ပြီးတော့စာသဖြင့်အမျိုးမျိုးရှိပြီးတစ်သားစင်ထဲမှာမှအနီရောင်တစ်သားစင်အနက်ရောင်တစ်သားစင်ဟုခွဲခြားလို့ရသေးသည်ထိုစင်တွေမှာပညာရေးအသုံးချစိတ်ပညာသမိုင်းပထဝီအိုးအများကြီးဘာသာရပ်အလိုက်စာရွက်လေးတွေတက်ပြီးခွဲခြားထားပါသည်မိမိဈေးသွားသည့်အချိန်ဘဝကဖျားကမ်းမှာစိတ်ပြီးစိတ်နေခြင်းထိုအချိန်ကိုကျမရွေးပြီးမိမိမှတ်စုကိုရှာပါသည်ကဲဘယ်စင်မှာရှာရမလဲပြဋ္ဌာန်းစာအုပ်တွေမဟုတ်တော့မိမိမှတ်စုတွေဘယ်မှာရှိနိုင်မလဲပြဋ္ဌာန်းစာအုပ်မဟုတ်ဝတ္ထုတွေမဂ္ဂဇင်းတွေမဟုတ်မှတ်စုစာအုပ်
Mimi masu sao de chogu, jamami moody. And I out the ye pone sao pimi. Nibao, Mimi ga tumasu go, simbo ma tavamla. E canega, gong out do varo. Eh, tava vale. Jama sweato like do, and he out the ye bombia saudi. Masu mahope, glee say bina sao pianidi. Sene piantevo judan is a mave. Senega, bala sao de chop yo jadwadi. Blasa o leo. Bianden bivo, jama gau you like thee. Blast it a jipye. Did it the tap hong tadi, blasa o dre. Janga masu ripia marble. Blasa o liriga, la laida. Banya, a say nuya, a bia nuya. Nanga java ladi, sao a cholu ripiti. Jama masu ye, mimi biti sao mubo. Sire go. Lapsi tiga and jillian, chomo nida, de chasia gau nabe. สาสุเซ่พี่จม้าแลนจีไลดีมิมิไลยิริกาจม้าอตุโคจิงยาลออมอเมติตะลาปานีเกดีมิมิดีบ่เป็นพี่ไม่ยีเวมิมยาผ่องเด็งพี่ยีลีสิบาดีตางาเตเนตะกามุบ่เมงโกผับยาบีนาเปลี่ยนแลซุยนิดอลีจิงแกเนเฮาบาเรดามิมิจองซารีกูยีกูรามัสุมามะหุเพจม้าเนเนจ่อบีผับจีไลดี มองซวยหนองดีละซาติตะกามูโกตะบอมจะเวโทตูจิงแดขันยาติโกจิงแดหันชีติเยโทบอมเมงโกจม้าติบาดีจม้ารู้สะทุฏฐาแดอะเยมาตีนยาดาล่ะลูมิมิก็ปะทะมาแดงโกเวตีนยาดาลิปะทะมาแดงมาดิบอมเมงไม่ตีนยาบาวูชีกาซามญานาโกเปลี่ยนหันจีไลดอกะลีละยีตะคูโกตุยยาติสาอุแท้ด้วยดีสาอุแท้ด้วยยีทาจิมะหุเพตะนี่ยายามะสาแยกโกซุ่ยอยู่บีดีสาอุแท้มากอเพ็ดกะทาจิมဖြစ်ပါသည် တကမှုတီလူစိုးဖြစ်ပါသည်လက်စားပါသည်လက်ပေးလက်ယူတို့ရန်သူဖြစ်ပါသည်ကလေးအတွေးကိုကလေးဝါကြဖြစ်ရေးထားပေမယ့်တော်တော်အဆင်မြင့်သာဟုကျွန်မပြောမိသည်ပထမဆုံးစာမျက်နှာမှာတော့မိမိလက်ရည်ဖြစ်အမည်နှင့်လိပ်စာအမည်မောင်ဆွေးနာပထမရန်ကာကြီးအမှတ်3လေဘော်အစိုးရအလဲတန်းချောင်းရေးနံချောင်းမျိုးဝေတကရေထောင်း900ရှစ်တခုနှစ်ဇွန်လ27ရက်ဝေဖွားရာဇာတိ ရွာတဲ့ရက်ကွယ်ရေနံချောင်းမျိုးအဖအူထွန်ရွှေအမိတော်သူစာမိကိုအလောက်အကတိုင်းရင်စေလုံငန်းဒါမိမိတပည့်မဟုတ်ဘူးပေါ့လေဘော်ချောင်းကိုမိမိမှစာမတင်ရပဲထိုစာအုပ်တအုပ်ထွက်ကြသွားပြန်သည်အပြာနူရဆက်ကူကျော်မျက်နှာဖုံးနှင့်ထိုစာအုပ်ကိုကျမကောက်ယူပြီးစင်မောကစာအုပ်တွေကြားထဲပြန်မညက်ခင်လှန်ဖက်လိုက်သည် ထိုအချိန်မှာပင်ကျမတပ်ပုံလေးတပုံကိုမြင်လိုက်ရသည်တလမအရွယ်လိုင်းစင်တပ်ပုံလေးဖြစ်တော်လေထိုတပ်ပုံရှင်ကိုဘလို့အရွယ်စားတပ်ပုံဖြစ်မြင်ရမြင်ရမှမမီမီဟုထင်ပါသည်ရောင်စုံလိုင်းစင်တပ်ပုံနဲ့တွင်ကောင်းလေးသည်ပို့ပြီးတော့တောင်ကျွတ်ဆက်ဆက်နိုင်နေသည်သည်သဖြင့်စင်စင်လေးတွေကနှစ်ဖူးကိုတစ်ချမ်းဖုံးတော့မတက်ငရွက်ကားကားကိုမြင်တော့အပြစ်မှကျမတတိမထားခဲ့မိဘူးဟုတွေးမိသည်နှက်ခမ
Oh, aku nak kanga dah terpiang ni pipi me. Apa nak kanga? Apa tu kau ni dulu eh? Bazaga, si bayi tak je mahu pe? Apa nak kanga mahat hat pun ni dulu lu? Apa nak kanga tu ni dah la? Tu nak kanga jauh le? Mungkin kau mianu ni ga, jio ga, nunya mung bau doya je pipi. Ami mau tahu? Tamaran kaji, aman ni tapi asuhya aliran cah, cina cah mew. Mui tak kere, tangguya sisa dekune, jalan la caw ya. Mui paya zadi, pinwa jiwa usu nyanggung ya. Apa udanggu, alo agan jawa, ami dong mungkin kue lo. Pinwa le la, pinpia na ka po. Jema pinpia po doa zinonga, pinwa tu yao ku ba di. Pinpia bilo jemba di pia gong ya di. Pinchao yi di ba gamma si bi, pinchao aje jigu pia jo lai do ma, pinwa ya tu yao di. Jemaru adanwe, pinwa ma yinan jangtu jang la da do ma tui tui si di. Ma tui tui ru tenge jinwe di, osu la yinan jangtu che jen shao la jaya di. Maung ta wei yi da bong li bong tui ya di. Mo sik di pia jan ni do, yang mien ji ao dwe. Lue yi sa lue taan pie, jang zi maung mi tu tu bo bwa nan nan liya pie. Lan shang ni do bisi gui gang li diya bo. Maung ta wei yi mien lo nga, tu gu da bong yai ni ma ti di amu ya. Tu do,
nene ma ma piao ma. Nao da bong a, a sa yang piao gien bi duin, ma da yan ni do maong da wii. Tu la te duin, pa so pye thao tha do a thao da thao chi di, kao ma au thao ma pa, ni ga do do pu ni bong ya di. Na phu jo li shou ni li di, tu bi ma yo, tu nao ma yo, te tao miya wa wa. Ho wii ma ro, jibin jin jin dhukhu gu mo wa wa miya di, da bing wa la. Jama di di bing wa ga, a sing yang a bing nui ne ba. Mo gong bi, drin jo bi ga za, ji da dun zin si zin ni do bing chang ni ni, te piu piu tang bing ni, chang yin ni ni do, tang kong su su dun, le ya dun di ning li rin ne ba. Ya ku mang da wii ya ni do ni ya di, bing wa apse liin, jama ma di di bing wa apse di, chao khan bu bing di. Jama, sa u te ga sa mian na ri ho a lo da ji lan ji lai di, to a ka, Sao yi sa mian na duen duen ka tha do, da cha sa yue da chu gu duya di, tu sa yue bo rin yi tha di le yi di, kali le yi li chi di, di le yi ga, so so ga kong li yi le yi tha bu la di, da ha mang da wi le yi po no. Da ngā de di lu gang pia ba di, lu gang ngā jeng na yai khan ya ra ma gang ma, ngā la bi de lu gu, jeng na yai da ma gang ma, shen bi yin so wa di. O, di kali po miye so lu yin gu naam le bu we, Jama ye mi di, to na kali la yi li gu sa pa lai di. Tenga de ga dodo a wa di, papi lo a yai khan ya da le, jeng ni yai da na wa di. Jama ye jen zai dui piao da yi, jeng ni yai da na wa di de. Chi zan, tu a yai khan ya bu da la, tu gu bu du ga yai da le, pong ji ga la. Pong ji dui ga a yai jen di hu ja bu wa di, to na Sai wan sa we kali pa ji la ya ta khu gu dui dwa di. Yang zong kai ran phi ji zui tha di. Yau bong pa ji phi di. Kang li tiao yi bong ma. Nyan long piu piu li. Na khan pa pa li. Na yue ka ka li. An o zia kang di ga. Nau khan ngô di a tai ma tha pe. An ni yang kai ran phi a bie che ta yi. A di te ma. Kao mong li ve miya ra phi di. Na pu wo ma. Sa vi nga a chang li tong gu. Bong ao ma mei mei la yi. Mao ta wei yi. Ko rang yi bong ru re. Ha ha. Jama atan thai ye lai mi di. In jing wei. He. Mei mei atan. Jama lam siang bi. Jama kain tha di sa o lo jia dwa ba di. Jama mei mei go lem ji mi. Ao jia dwa do sa o go ngong gao bi. Sin mo ma piang dien bi bu ju da di. Do do. La ka dong yin dwa ta pie. Sa o ga. Sin mo du mei hao pe. Ao lo jia bian li di. Tami mimi sao sing o pa bia mi. Jama mimi gu le ji lai ba di. Mimi tanga mama din din. Do do. Mimi mia lo nui ga ro tay mama ba. Jama nene a chao pi doa yi. In jim a pa wa wu bian bi si bi ma ba. Go ne ma sa ne sa ri ja tay sing wen da re. Mimi pa khai ne sa u di ja ro bi yang ma pa bu. Mimi jama gu pa khai ta do sa u di ga. Pa ya ra sa tay ma to bi. Mimu u o ba da yi. Wi da ni ha sa do ji de. Mahodara sa doji de. Tu sa o miya pa bidwa liin. Nau ta pa ya o mi sa o dwego jodin miya tha ba de di. U la yi. Shui pi so wutu ro. Zabe bin wutu ro pya ma bo. Mimi sa o se ma. Sa o dwega da bong ji li. Papa ro ke ga sa o dwego. Tho lai de niya ma. Di ja piyan tha da mi. Ho. Au ga sa o go piyan kao bi. A cha sa o miya ne adu. Sa o sen a lera dwein piyan tha la ya yi. Mimi si ga ni le trapo bieno, mimi ga da di. Ni on da mi. Jama ni a duen ya liya, mimi gu mo ji mi yi. Mimi mien na piu ma la di ba. Da la sa le da mi gu mimi piu si a si de. So so ka da mi puan pa lai da pa sa u le. Pa sa u le rom di u, in je khana ve lan ji a di de. Lan ji ro ba du le. Da nga te ni da ka mu po mien gu, jen le sui nui chen su la ve. Ka li la yi li rui le pa re. Jana ro in je ma pa ya di ba u. How be? Beg liru ya sao le. Tami na meri mami la. Mimi tanga. Pio biao nyen da la di. Jama sa idwe. Tien chan ni ya ga yo toa ba di. Mao zoe nao ne. Mao ta wei de. E. Mao ta wei jang pio ya. Ho ni ga mao ta wei go. Tami ye pian ya ga sakra po di bi pa de ma ho la. How ke? Tami ga ba pia lo bi pa ya ra le. Mimi tanga. Ka ii ii ba we. Ho. Tu chelo mimi. Tu ga injin sa gu yirega ni se biro. Tu nyang su re li. Arane pa saing li.
ป้าสายเลยหูจะมาเลยไม่ตีมาพี่ได้ปะพี่รอนี่พี่เว็บพี่ทำอะไรนี่อันนี้จะโน้ตเชล่าจีเอสูเรียมอดอกาลีโอเลยอะไรกางเลยกูเปียบจะไล่เดี๋ยวสูนี่พ่อเอาเปียบเปียวเลยฮู้เปียบเปล่ากระซ้าเสียวอยู่พาลูกไปได้ยาละเลยแต่ไม่อยากลูกจีพี่โดมาเลยแต่ไม่มามากระซ้าหรอกพี่รอดูว่าเส้นเราไม่มีเว็บเปียวเลยตุ้มยาหูด้านในตลาดกูนี่อาเมสูอันเมนี่กะ แม่ไม่มีนาอันนี้เงียบเพียงลาดีจะมาอาจจะตัวก็ไม่มีกูไม่ยืดเยื้อไปผลายดียิ่งจะตั้งนานหรือเปล่าตัวก็เสียเลยไม่มีตัวละมังเลียเป็นไม่ได้ตัวเองเนี่ยใช้เป็นนี่เลยตัวเสียละนี่เนี่ยภาษาเลยแล้วก็จะมาเสียฉันน่าสุดละก็ยังนี่มาไปนี่ที่ก็ใช้เลยไปได้ยังไงเลยตัวฉันนำตัวเอาเอาไปที่ก็เลยก็กูอากูมากูไปตัวมียากูอากูเลยเสียเงินตัวเอง ต้องจริงจริงเนี่ยเสียงวันนี้แต่มีอีกจีพีตัวมาบอกอะไรมีมันลอยอยู่มีมีก็จะมาอาศัยจีนในไรด้าอาจารย์จีว่าไว้จะมามีมีมีลงในกูอะไรแบบมาพอร์ตปะอ๋อดีมีลงในละอภิเษกเดินดีมีลงในละจะมามาหกกี่ยูนาตัดดีมีลงในละจะมามาตีมีมีเบื่อหน้าท่าพาเจ้าเนี่ยมาตัดสินกันในเดียกูแล้วสั่งมาไปยาบูจ้าละน้องมาท่านอ๋ออะไรเสียเสียกันเนี่ยเฮ้ จะมาหรอดาวเชื่อเสียหูมาเทงไงวะน้าบีตัวก็กลีเวมหูละเอ็งเจ้แต่มีแต่มึงไงรอวะสลิ้นเนี่ยชินีบีอับยูเล่พี่บีเราจะลีรุ่นเนี่ยเชื่อเชื่อเชื่อมาลงเนี่ยมีมีใจหูทุกสกัดจะมาจะมาเชื่อตัวยาเราดีจะมาป้าบีมีนาหนุ่ยขึ้นเนี่ยเชื่อตัวอีเฮ้ไม่มีบรูปยอไลตาเลยจะมาอันออไลตาไม่มีก็เลยตัวก็กลีรีเวยาววาเปลี่ยนยอไลไม่ดี มีมีก็ทัวร์เชิญจ้ารอเปียงเลียจะมากูเปียงปุ๋ยพาไล่ปาดีแต่มีเมงกลีสุราอันนี้ท่านจะล้มมาตุ้มยาเกยเลยหรือมาแต่มีก็พิจารณาเสียงเนี่ยมองลิลูกุญยิบไหมแต่ชาลูริกาถ้ากูจะมีเรื่องด้วยมาเก้ามูกลีกูมองไปใจเดชสุริสกบงแต่มีจ้าบุล่ะจะมาวันเนี่ยตัวดีทัวร์จะเก้ามันยังเก้ามาค่ะที่อาจารย์ตัวบีเย็นเนี่ยมีบาดี แต่มีมีมีมาสู้สาวด้วยแต่มีอยู่ภายในดอไอ้เทมาแต่มีปาด้วยเลยจะมาปาเปลี่ยนเบียร์ยามันดีมีก็จะมาสู้ยิงนี่ละกูยิงมีอีจะมาปาทับกูอัตตาสวยพี่ดีมีก็สมรู้มีรำหัวปาบูแต่มีอยู่มีมีสวยนี่เสียชีโลบ้ามีมีสกากะจะมากูลูจี้ยาตัวน้องมีอีชินิโมจะมายิงคงตัวดีเบียร์แต่มีอยู่อยู่ภายในสาวด้วยมาปาด้วยเลย เอ็งเจ้าคุมาที่นี่มาพัดดาวะอากงเลยมาพัดบาบูพยายามจะมีอะไรกับบาบูมันมีเลยปัตมาลังเจ้านาลีรีอะไรยีรีปีรอดดาบงุยมังสวยนางงามไม่มีจะเป็นหอบูตัวก็เลวเจ้างาสุรอีตัวก็ไม่มีจะเป็นหอบูแต่ชาคลีรีไม่มีจะเป็นหอบดารีอันยาจีปารีเลยอะไรอารมณ์บันทึกเลยจะมีดีละไม่มีก็เสมอมาทางท่าดอบลาซาเอาเส้นดูเลยรีกูสวยเท่าบีจะมากูปยาดี ฮอริมาอารมณ์มันสะเช้าอะไรพะฮัดด้วยเลยแต่มีตีละเฮ้ยมีมีตักตัวกันเนี่ยว่าเพื่อนเนี่ยเอาไงเลยสุราแต่มีตีละมีมีสการีกาก็รีดเอากูเบียวในดีเลยแต่มีมาเข้าปะจะมาเอาอายุยาวที่เมงรีดเอากูมีมีตั้งมาหลายปีละใส่เปลี่ยนยาเนี่ยวะเฮาเด้ใส่เปลี่ยนยาเนี่ยที่เราไม่มีก็ที่รีดเอาใส่ด้วยเนี่ยเพราะว่าเราลีลาบีสังจิมโลสิมังเงินชาทาระ จะมาไม่มีสักครั้งก็ได้น้ำเลยไรปะไม่มีที่มีกูงั้นเลยพี่สิกุยกันเลยก็ย้ายเอี่ยวเป็นปมยันในพี่กันเลยเช่นจีเลยมาเอาส่งมาเกเรกูยงจีมุชีอาพี่รู้สิฉันตาจูดาจันใจสีอาสาวชาวทากันเลยแต่ชาคลีริกาต้องมีเรากันมาเก้ามูไม่มีปัจจุบันนี้อะไรหูจะมาน้ำเลยปะอะไรก็มองตาวิโกสายอยู่ที่พี่พัดดีกิสา ภาษาเสียไปดีกิสารินเนตสัญญาเลยมีสุราโรจะมาตัวมีบาดีตัวเรามามีบาดตรงเดิมมีบาดตรงเดิมสมามูเนเรกลีรีชิเมมีบาดเซนโลอาหารมาบีเรกลีรีชิเมมีบาดฉันดาเวเมตัดมีกูกิยุมไซเวจะทารุเนตางเงินเรกลีรีชิเมอนาคตมาพิลาเมตุรุบัวฮาคนนั้นเนี่ยอยู่ที่ตุรุนิทานจีบีนาเรอเจเนวมาอันยาจิมูดีเนเรสุเรสกาตคนชีเรอัตตาคนนั้นเนี่ยด้วย กลีเดียกูพิสูจน์สาวชาวนาเอาล่ะอารมณ์มันเฮาล่ะคนนั้นเนี่ยอยู่กูลงด้วยวิสุยเอง
အဲ့ဒီကလေးကိုကိုလိုချင်တဲ့ပုံစံဝင်အောင်ဖေးမလို့မရတော့ဘူးတဲ့မိမိစကားကထူဆန်းလာသည်သို့တော့ဘာကိုဆိုလိုမှန်းထူစင်ကကျမနားမလည်နိုင်ခဲ့ပါဒီတော့မိမိမှတ်စုတွေကကလေးတွေအားလုံးကမိမိစောင့်ကြည့်နေတဲ့ကလေးတွေတမိနားလျောင်ပြောရရင်အဲ့ဒီကလေးတွေနဲ့ပတ်သက်တဲ့အချက်လက်တွေသူတို့အဖြစ်အပျက်တွေကိုမိမိကနှစ်စဉ်နှစ်တိုင်းမှတ်တမ်းပြုစုနေမှာ ဒါကမိမိရဲ့ဆီယာမအလုပ်ရဲ့အပြင်ကစိတ်ပညာလေးလာမှုတစ်ခုပဲမိမိနောက်ဆယ်နှစ်အနှစ်20အနှစ်30မှာပြုစုမဲ့စိတ်ပညာအကျန်းအတွက်သူ့ဒေသနာလုပ်ငန်းကျမကြက်သီးထားသလိုခံစားလိုက်ရသည်မဆူဆောက်ကလေးတွေနဲ့ကလေးလေးတွေဤကိုယ်တိုင်ပုံတူခဲပကြီးလေးတွေကမိမိပြုစုမိကျန်းဆိုပါလားမိမိပြောချင်တာကအခုချိန်ကစပြီးအဲ့ဒီကလေးလေးတွေကို သူတို့ဘဝသူတို့အခြေအနေငါကိုအရှိတိုင်းမဲ့ထားခြင်းနဲ့သူတို့ဘဝကိုမိမိဝင်ပြီးဆုံးဖြတ်ပေးမှာမဟုတ်ဘူးမိမိကမျက်ချီမပြတ်စောင့်ကြည့်နေုံပဲတွေ့သမျှမှတ်တမ်းပြုစုယုံပဲတမိနားလေလားကျမရောင်းရမ်းပြီးခေါင်းငိမ့်လိုက်သည်အမှန်ကတော့ကျမနားမလဲပါဒီတော့မိမိလုပ်ငန်းကိုတမိကူညီမယ်မဟုတ်လားဟုတ်ကဲ့မိမိကျမစီကအခုအညီတောင်းပြီဆိုတော့ကျမရင်ခုန်လှုပ်ရှားသွားပြီအေး ကူညီမယ်ဆိုရင်အဲ့ဒီကလေးတွေအားလုံးနဲ့တမိဝေးဝေးနေပါဟင်တမိသူတို့နဲ့မပတ်သက်မိပါစေနဲ့တမိသူတို့ကိုကူညီတာပဲဖြစ်ဖြစ်သူတို့ကိုနှောက်ယှက်တာပဲဖြစ်ဖြစ်သူတို့ရဲ့ငကိုအခြေအနေကနေပြောင်းလဲအောင်တမိလုံးသမျှဟာမိမိအလုပ်ကိုနှောက်ယှက်နေတာပဲထို့အခါကြမှာမိမိပြောချင်သည့်အရေးပဲကိုကျမနားလဲလိုက်တော့သည်မောင်သက်ဝေးကိုကျမဘာလက်ဆောင်မှပေးလို့မရတော့ဘူးပေါ့တမိသူ့ကိုရုပ်ဆောင်ဆောင
ตัวเราอ่ะคุณมาเปียงเลยไปจริงเลยตัวมีเทนเดอร์ลูมเลยรอว่าบุกเว้ตัวเราบอกว่าก็ อะคูตรุอัตตะคนนั้นเนี่ยสิบีตะมีตรุโกอะคูมาเปียงเลยไปจริงเลยตะมีเทนเดอร์ลูมเลยรอว่าบุกเว้ตรุบอกว่าก็อยากทำบิดาพี่ตัวบาบีไม่ใช่ไหนนะตรุอัตตะกางเงี้ยเลยไปสิดีเลยเงี้ยเลยสุรอตรุโกสมมาเป็นเป็นเรียนยาดีอะไรไม่มีก็บาปเชื่อโลยรีเปียบอยู่ไหนอะไรจะมาไม่มีสักอะคูไม่เจนะปะอะคูตะมีพันในเรื่องมาสุไม่มีมาสุในเรื่องมาเว้ตะมีตัวมาบ่ตั้งอาเดบุญยังโอ้ก็รีรีไปแล้วน้าเลยเลยรู้สุนุยใครทาร์ลี แต่ชาเกลี่ยเรื่องอะไรเลยตัวน้ำเลยบุทารีตะคู่เรียนในรอบพี่ลุงมียาวบุอันล้นซาลังนี่เด้ปูดงลงลีดังมาปูอุลีปัวปูดงลงลีปัวเผาเผาปัวอะไรเด็ดพี่เบียจอลามาลาปาเร่เลี้ยบยาลีตะกังพี่ตัวอะไรอ่ะใช่เนาะเนเน่สาวยามาบุปีรอปูดงลงลีลูอาซาเร่เลี้ยมยาจีสาวยามาบุท้าสุยตัวเลี้ยบยาพี่ตัวมาบุตัวดอ ไม่มีกูทุสการีไปเปลี่ยวเวมามเลยอันนี้เราไม่มีสมมาสการีกูน่าท้องเกิดจีจมากะอะคุรอใส่แท้ด้วยใจบีสมเพียชาชาไรดีมาเอาตัวเวกูเลยมาอีจ้าชิอังยังเจียงเวกับอยู่เบียนลูยากูยายามีไม่มีมาดีสิอาเวได้ได้ลีโคลงนี้